ပြည်သူများရင်းစည်းကမ်းလမ်းစည်းကမ်းအနေနဲ့ဆောင်ရွက်ဆောင်ရွက်အချက်များအသိပညာပို့သူရရရှိစေဖို့ရည်ရွယ်ကယနေ့နဲ့နောက်ပိုင်းကရင်းစည်းကမ်းလမ်းစည်းကမ်းအနေနဲ့အသိပညာပေးဆွေးနွေးပွဲတော်ရှိကိုခရိုင်ပြည်သူစားကြည့်လိုက်လူမှုချေပြုဘူဌာနမှကျင်းပပြုလုပ်ခဲ့ကြောင်းသိရပါတယ်။မင်္ဂလာပါရှင်။ကျမတို့ကြောက်စက်ခရိုင်ပြန်ကြိုင်းနဲ့ပြည်သူဆက်ဆံရေးဦးတည်ဌာနကလက်ထညွှန်ကြားမှုတော်တင်တင်ထွေးဖြစ်ပါတယ်။ကျမတို့ဒါရင်းစည်းကမ်းလမ်းစည်းကမ်းလိုင်းနာဖို့အတွက်ဆိုလို့ရှိရင်ကျမတို့မော်တော်ဆိုင်ကယ်စီးနင်းတွေအနေနဲ့နော်ဆိုင်ကစီးအုပ်ထုပ်ဆောင်ပြီးတော့မှမေးတိုင်းကြိုးတက်ဆင်ပြီးတော့မောင်းနေရမှာဖြစ်ပါတယ်။ရှင်မိကျမတို့နေမြင့်အချက်ပြမီဗရိတ်ကောင်းရမှာဖြစ်ပါတယ်။ရင်ကြောပြောင်းမြန်မှာမောင်းနေရပါဘူး။လက်ကင်ကိုကျမတို့လက်နဲ့ဖက်နဲ့ကင်ပြီးတော့မှမောင်းနေဖို့လည်းလိုအပ်ပါတယ်။လက်လွတ်ပြီးလည်းမမောင်းနိုင်ရပါဘူး။နောက်ကျမတို့ကတယ်လီဖုန်းတွေကင်ဆောင်အသုံးပြုပြီးတော့မှလည်းမောင်းနေခြင်းမပြုလို့ရပါဘူး။ကောင်းမွန်တဲ့ဗရိတ်နဲ့ကောင်းမွန်တဲ့တာယာတို့ကိုလည်းဒါတက်ဆင်ပြီးတော့မှအသုံးပြုရမှာဖြစ်ပါတယ်။နော်ကျမတို့ဖြောင်းတန်းစာမောင်းနေရမှာမယ်အခြားရင်တွေနဲ့ပြိုင်မမောင်းရပါဘူးအဲဆိုင်ကအေဇောတွေမှာလည်းအတန်ထိန်ကရိယာမပါဘဲနဲ့ဒါမစီးနှင်းရပါဘူးပစ္စည်းတင်လို့ရှိရင်လည်းစီးနှင်းသူရဲ့ပခုံးထက်ပုံမမြင်ရပါဘူးကွေ့လို့တဲ့မော်တော်ဆိုင်ရင်တွေရဲ့ရင်ကြောတွင်းရနေပြီးတော့လည်းကတ်ပြီးမမောင်းရပါဘူးကျမတို့ဒီရင်းစည်းကမ်းလမ်းစည်းကမ်းအနေနဲ့ကင်းရှင်းဖို့အတွက်ဆိုလို့ရှိရင်ကျမတို့ဒါအဲမြန်မာနိုင်ငံရင်းတဲ့ရက်တက်ဖွဲ့တင်မကပါဘူးဒါကျမတို့ပြည်သူတို့ကနေပြီးတော့မှလည်းဒါဆိုင်ရဆောင်ရအချက်တွေကိုအသိပညာပုသူရနဲ့ပြည့်စုံပြီးလိုက်နာမှသာလျင်ဒါကျမတို့ရင်းစည်းကမ်းလမ်းစည်းကမ်းအနေနဲ့ကင်းဝေးပြီးတော့မှဒါကျမတို့ဒါရင်းတိုက်မှုတွေရုံနဲ့ပပပြပြီးတော့မှပြည်သူတွေအနေနဲ့ကင်းရှင်းမှဖြစ်ပါတယ်ရှင်။ဒါ90နှစ်ဒီနေ့ရတဲ့ဘက်60မှာရုံးလို့ဆိုလို့ဖြစ်ပါတယ်။ကျွန်တော်တို့60ကမ်းနေပြည့်2023ခုနှစ်ဇွန်လအတွင်းရင်းတိုက်မှုဒိမှုဖြစ်ပွားခဲ့ပြီးတရားခံ6ဦးအရေးယူခဲ့တာရန်ရရှိသူကြာသုံးဆုံးရှုံးမှုတံမိုး 98,500 ကျပ်ဆုံးရှုံးခဲ့ပါတယ်။ရေတပ်မှုများရော်လဲကြဆင်းအောင်စီကပ်ပြည့်ရင်များဖန်စီရေးယူမှုတွေဖြင့်အသက်ငယ်ထိုင်ုံကပတ်မပတ်မှု20ခုစိုက်ကဲအစိုးဖွဲ့မှုစီနေမှုတံမိုးစိုက်ကဲစီးအုပ်ထုတ်မဆောင်မှု156ခုစုစုပေါင်း159ခုအရေးယူဆောင်ရွက်ခဲ့ပါတယ်။ပြည်နယ်လမ်းနယ်ကာကွယ်အသိပညာပေးပို့ဆောင်ခြင်းဆောင်ရွက်ချင်တာကတော့ဘော်တော်ရင်မောင်းနေအသုံးပြုရရင်ဘော်တော်ရင်မောင်းနေသူနဲ့လိုက်ပါဆင်းနေသူများအသက်ငယ်ထိုင်ကုန်ကပတ်ဝစ်စင်အသုံးပြုဖို့လိုပါတယ်ဘော်တော်ရင်မော်တော်ဆိုင်ကယ်မောင်းနေစီးနေသူများနောက်မှလိုက်ပါစီးနေသူများအနေဖြင့်ရေသွေးပြစ်မိသောဆိုင်ကယ်စီးအုပ်ထုပ်များဝစ်စင်အသုံးပြုရရင်ဘေးတိုင်းကျိုးမြင့်မြန်စွာဝစ်စင်ဖို့အသုံးပြုဖို့လိုပါတယ်ရဲတေစာမူရစ်တောက်စား၍ဘော်တော်ရင်မော်တော်ဆိုင်ကယ်များကိုစီးနေမောင်းနေခြင်းမပြုရန်မော်တော်ရင်မောင်းနေနေစဉ်လက်ကင်ဖုံးအသုံးမပြုရန်မော်တော်ရင်မောင်းနေကြတွင်သတ်မှတ်ထားသည့်အမြန်နှုတ်ထက်ပို၍မောင်းနေခြင်းမပြုရန်တို့အသိပညာပေးဆွေးနွေးမှုများဆောင်ရွက်ခဲ့ပါသည်60ခရံပြန်ဆက်ကပြပို့တာဖြစ်ပါတယ်ရှင်